ဒီတာမန်လေတမမိသားစုမှာကြည်ပြန်လာခဲ့တဲ့မင်းကလေးပြီးရင်လူမျိုးစုနဲ့တဲ့စည်ရင်းဝင်တဲ့အမျိုးသမီးတစ်ယောက်ဖြစ်တော့ဟိုမတရားမှုတွေခွဲခြားဆက်ဆံမှုတွေနဲ့အကြမ်းဖက်မှုပုံစံမျိုးစုံကိုငငယ်ကလေးကတွေ့ကြုံရင်းနှီးလာခဲ့တဲ့လူတစ်ယောက်ဖြစ်တယ်။ဥမာအမရဲ့အသားရည်ကြောင့်ကျောင်းမှာနှိမ်ချတဲ့နာမည်ခေါ်ခံရတာတွေပြီးအိမ်မှာမင်းကလေးဖြစ်လို့အိမ်အလုပ်လုပ်ရမယ်ဆိုတဲ့အာခွဲခြားဆက်ဆံမှုတွေစသဖြင့်ပေါ့နော်ဒီလိုမတရားမှုနဲ့မမျှတတဲ့ပတ်ဝန်းကျင်မှာကြီးပြင်းလာခဲ့တဲ့အတွက်မှ feminist ဖြစ်လာခဲ့တယ်ပေါ့နော်ဆိုတော့ feminist ဖြစ်လာတယ်ဆိုတာကလည်းဒီမတရားမှုတွေကိုအမြင်တက်ဖို့တရားမျှတမှုတွေကိုလှုပ်ဆောင်ဖို့ဖြစ်တယ်အဓိကပေါ့နော်ဘယ်အရွယ်လောက်မှာကိုယ့်ရဲ့ဒီစိတ်ထဲမှာပေါ့လေ feminist ဖြစ်လာဖို့အတွက်ခံကြက်ပုံပြီးပြင်းပြလာခဲ့လဲအဓိကအမမမရရပြန်ပြီးတော့ဟိုစဉ်းစားကြည့်မယ်ဆိုရင်အမ35နှစ်မှာယာတီလာခဲ့တယ်ဒီယာတီလာခဲ့တဲ့အချိန်မှာအမတို့ရဲ့ဒီလူမျိုးရဲ့ယုံကြည်မှုနဲ့လေ့ကျင့်ရယာတီလာတဲ့အချိန်မှာအမျိုးသမီးတွေကသူများအိမ်ကိုပို့တာခံရတယ်အဲ့လိုပို့ပြီးတော့ဘယ်အရာနဲ့မှထိတွေ့ခွင့်လည်းမရအောင်ဘယ်သူနဲ့မှလည်းစကားပြောလို့မရဘဲနဲ့အခန်းတစ်ခုမှာပိတ်လောင်ခြင်းခံခဲ့ရတယ်ပေါ့နော်အဲ့လိုခံခဲ့ရတဲ့အချိန်မှာအမမှအဲ့အချိန်မှာကြီးကြီးမားမား wake up call ပုံစံပေါ့နင်ဒီအမျိုးသမီးဖြစ်တဲ့အတွက်ဒီလိုမျိုးဟိုခွဲခြားဆက်ဆံခံရတာယာတီလာလို့ဒီလိုမျိုးနှိမ့်ချခံရတယ်ဆိုတော့ဒီတိမှုကိုရခဲ့တယ်ဒါပေမဲ့အဲ့တိမှုရခဲ့တဲ့အချိန်မှာချက်ချင်းအမကဒီဟာကိုပြဿနာလို့မမြင်နိုင်သေးဘူး။ဘာကြောင့်လဲဆိုတော့အမကြီးပြင်းလာတဲ့ပတ်ဝန်းကျင်ကဒီဟာကိုတာမန်အရာတစ်ခုလို့ခံယူထားတဲ့အတွက်အမလည်းအဲ့ပတ်ဝန်းကျင်မှာကြီးပြင်းလာတဲ့ဟို product တစ်ခုဖြစ်တဲ့အတွက်အမလည်းဒါကိုဟိုပုံမှန်လို့ပဲအကြာကြီးထိခံယူခဲ့တယ်။ဒါပေမဲ့အဲ့ချိန်မှာအမတိတိတတ်တာမြင်ခဲ့တဲ့ခွဲခြားဆက်ဆံမှုတစ်ခုဖြစ်ခဲ့တယ်။ဒီလိုနဲ့ပဲကောင်းမွန်တဲ့ပညာရေးတွေရရှိသွားတဲ့အချိန်မှာယာတီသွေးကမကောင်းတဲ့အရာမဟုတ်ဘူး။ကျန်းမာပြီးတော့ပုံမှန်အရာတစ်ခုဖြစ်တယ်ဆိုတာသိတဲ့အချိန်ကနေစပြီးတော့အမကတရားကိုအတန်ထွက်ဖို့စပြီးတော့ခြေလှမ်းနေလမ်းခဲ့တယ်။အဲ့လိုခြေလှမ်းလမ်းတဲ့အချိန်မှာလည်းအမကမိသားစုကနေပဲစတင်ခဲ့တဲ့သူတစ်ယောက်ဖြစ်တယ်ကိုယ်နဲ့အမိကဆုံးရှိရပေါ့လေမိသားစုကအဲမိသားစုကဘယ်လိုမျိုးတုံ့ပြန်မှုမျိုးပေးတယ်လဲရှင်ဆိုအမမိသားစုတွေရဲ့ပံ့ပိုးကူညီမှုဆိုတာမရှိသလောက်ဟိုနဲခဲ့တယ်ပေါ့ဒါပေမဲ့ကန့်ကွက်မှုဆိုတာလည်းမရှိခဲ့ဘူးပေါ့နော်အမကဒီရှောက်ဖို့ရွေးချယ်လိုက်တဲ့လမ်းကြီးကသူတို့တွေအတွက်နားလည်ရခတ်တဲ့လမ်းဖြစ်နေပြီမဲ့ဒါကိုမမှန်ကန်တဲ့လမ်းဆိုတော့စိတ်ခံစားချက်ရအောင်မလုပ်ခဲ့ဘူးအမရဲ့အမေဆိုရင်သားသမီးတွေပေါ်မှာယုံကြည်မှုတွေလွတ်လပ်ခွင့်တွေအပြည့်အဝပေးခဲ့တယ်ပေါ့အမတင်တာအဲ့ဒီယုံကြည်မှုနဲ့လွတ်လပ်ခွင့်တွေကြောင့်လဲအမကဒီနေ့ထိဆက်လုပ်နိုင်တယ်လို့ထင်မိခဲ့ဟိုအခုဆိုရင်အမေကသူဖြစ်ချင်တဲ့အရာအလုံးအမဖြစ်နိုင်တယ်ဆိုပြီးတော့မကြာခဏဂုဏ်ယူပြောဆိုလေးရှိရပေါ့နော်ဒါပေမဲ့လူမျိုးအရာပတ်ဝန်းကျင်အရာပြန်ပြီးတိုင်းတာမယ်ဆိုရင်တော့ဟိုအမအမှန်တိုင်းဝင်ခံရမယ်ဆိုရင်ကို feminist ပါလို့ကြွေးကြော်လှုပ်ရှားတဲ့နေ့ရက်ကနေစပြီးတော့အမရဲ့လူမျိုးရဲ့ဘယ်ပြပခံရခြင်းဟောမနေ့စဉ်နဲ့အမြပုံစံမျိုးစုံနဲ့ခံရရပေါ့နော်ဥပမာဟိုလူငယ်တွေအတွက်လုပ်တဲ့ပွဲဆိုရင်အမကိုတိတိတတ်တာပြပထားတာမျိုးတော့ပြီးရင်အမကိုဆိုရင်စကားဝိုင်းတချို့တွေမှာဟိုထိခိုက်နစ်နာတဲ့စကားလုံးတွေနဲ့ဟိုပြောတာမျိုးတော့စသဖြင့်တွေတော့အခုတတိလဲကြုံတွေ့နေရတော့မဆိုလိုချင်တာပြောင်းလဲလို့နေ့ချင်းညချင်းတော့မရသေးဘူးပေါ့ခြေလမ်းတွေအများကြီးတက်ပြီးတော့လမ်းဖို့လိုအပ်နေသေးတယ်လူငယ်တို့ကြားထဲမှာရောအမျိုးသမီးတို့ကြားထဲမှာပေါ့လေတအားကိုဒါဟိုဘယ်လိုပြောမလဲအတိမတ်ပြုတ်ရယ်ဆိုတာထက်ကိုမှတ်မှတ်ထင်ထင်ဖြစ်သွားစေရယ်ဒါစကားဝိုင်းရှိရယ်ပေါ့နော်အဲ့ဒါတော့ဒါပြပြရယ်စကားဝိုင်းပေါ့တော်တော်များများလဲဝေဖန်တယ်တအားကိုညံခဲ့တယ်လို့တစ်ဖက်မှာလဲဒီထောက်ခံမှုတွေအများကြီးရခဲ့တယ်အဲ့တော့ဒီစကားဝိုင်းလုတ်ဖြစ်တဲ့လုတ်ဖြစ်ဖို့တတိပြီးတော့ဒီစကားဝိုင်းဆက်လုတ်တဲ့အချိန်မှာကိုယ့်ရဲ့ကြုံရတဲ့ challenge တွေနဲ့ opportunity လေးညှောက်ပြီးပေါ့နော်ဒီအမအခုဆိုရင်စကားဝိုင်းစုစုပေါင်း3ခုလုပ်နေတဲ့သူတယောက်ဖြစ်တယ်ပေါ့နော်တခုကတော့ညီမလေးပြောတယ်ပြပြရစကားဝိုင်းဆိုတော့2018မှာစတင်ခဲ့သူကတော့နှစ်စဉ်လုပ်တဲ့ပြဇက်တစ်ခုအမျိုးသမီးတွေရဲ့လိင်စိတ်ခံစားမှုတွေလိင်ဆက်ဆံတဲ့အတွေ့အကြုံတွေအကြမ်းဖက်မှုတွေမတိုင်းပြုချင်းခံရတဲ့ဒီစစ်ပေးဒုက္ခတွေဒီမှာမတိုင်းပြုချင်းခံနေရတဲ့အမျိုးသမီးတွေရဲ့ဖြစ်ပျက်တွေကိုပေါ့နော်စူးစီးတင်ဆက်ထားတဲ့ပညာပေးဖြောဖြေးရေးပြဇာတ်တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုစတင်ခဲ့ရတဲ့အဓိကအကြောင်းပြချက်ကတော့မြန်မာနိုင်ငံမှာဒီစကားဝိုင်းတွေကမတို့တိုးတိုးတိတ်တိတ်နဲ့ဟိုအမျိုးသမီးအဖွဲ့အစည်းတွေမှာပဲတကားတွေပိတ်ပြီးတော့လူ50-60ယောက်လောက်နေနေပဲပြောခွင့်ရှိနေတဲ့ချင်းနေမျိုး
တခုမှာအမတို့ရှင်းတန်းလာတာအရင်လဲကြာနေခဲ့ပြီဆိုတော့ဒီပြဇက်ကအမတို့ကိုအခွင့်အလမ်းတခုပေးလာတာဒီဟာကအမတို့အသုံးပြုလို့ရတဲ့ပြဇက်ဖြစ်တယ်ပြီးတကဘာလုံးကလည်းပါဝင်လှုပ်ရှားပြီးတော့ထိရောက်တဲ့ပြောင်းလဲမှုတွေပေါ်ဆောင်နိုင်တဲ့ပြဇက်ဖြစ်တဲ့အတွက်အမတို့လည်းလှုပ်ရင်အမတို့မြန်မာနိုင်ငံတော်ကြီးရဲ့အမျိုးသမီးတွေရဲ့အခြေအနေတွေပုံမတိုးတက်ကောင်းမွန်လာဖို့အတွက်စကားဝိုင်းတခုစတင်လာနဲ့တူမဲဆိုပြီးတော့အမတို့ကဒီဟာကိုစခဲ့တယ်ပေါ့နော်စခဲ့တဲ့အချိန်မှာစိုးရိမ်မှုအများကြီးတွေနဲ့မပြေမစင်နဲ့ပဲစခဲ့တယ်ဒါပေမဲ့စသွားတဲ့အချိန်မှာပဲညီမလေးပြောသလိုပန့်ဖို့ကူညီသူနဲ့ဒီဟာကိုလက်ခံအားပေးတဲ့လူတွေရဲ့ဟိုအများကြီးမြင်ရတယ်ပေါ့နော်ဒီဟာရဲ့သဘောကမြန်မာနိုင်ငံရဲ့လူတွေကဒီဟာကိုနားထောင်ဖို့နဲ့ပြုပြင်ဖို့နဲ့စိတ်ဝင်စားတဲ့ခြေလှမ်းတွေကိုလမ်းဖို့အတွက်အဆင်သင့်ဖြစ်ပြီးဆိုတာသိခွင့်ရတယ်တစ်ချိန်တည်းမှာပဲဒီဟာကိုအရေးမပါတဲ့အရာဆိုပြီးတော့အမတို့ကိုတွန်းကြတဲ့လူဒီဟာကိုဝေဖန်ကန့်သတ်တဲ့လူတွေလည်းရှိခဲ့တယ်ဒါပေမဲ့သူတို့ရဲ့အတန်တွေကနဲတဲ့အတွက်အမတို့ကိုအများကြီးထိခိုက်နစ်နာမှုဘာမှမလုပ်နိုင်ခဲ့ဘူးအဲကြောင့်အမတို့သုံးနှစ်ဆက်တိုက်ကိုဆက်လက်လှုပ်ရှားနိုင်ခဲ့ရပါတော့ပြီးတော့အမ2019မှာအမျိုးသမီးတွေရဲ့အတန်နဲ့ဖြတ်သန်းမှုတွေကိုလူတွေအများကြီးစီရောက်အောင်ဆိုပြီးတော့ဂျီရောစကားဝိုင်းပေါ့ဒ်ကတ်ကိုမှစတင်ခဲ့ခုဆိုရင်မတို့ episode 20ကျော်အထိကိုထုတ်လွှင့်နိုင်ခဲ့ပြီပေါ့နော်ဒီ season ကိုလုပ်တဲ့အချိန်မှာဆိုရင်မတို့ကတကယ်ဒီဝေးလံခေါင်ပြားတဲ့နေရာမှာဟိုအောက်ခြေအနေရာတွေမှာလှုပ်လှုပ်နေတဲ့အမျိုးသမီးတွေရဲ့အခက်အခဲတွေကိုထိတွေ့ခွင့်ပြီးအများပြည်သူတွေတည်အောင်တင်ပြခွင့်တွေကိုအမတို့ရခဲ့တယ်နောက်ဆုံးတစ်ခုကတော့အမဒီ COVID-19 ဖြစ်ပေါ်တဲ့ကာလမှာစတင်ခဲ့လိုက်တဲ့ feminist စကားဝိုင်းဆိုတဲ့ဟာပေါ့ဒီစကားဝိုင်းကတော့အမရဲ့ feminist အတွေးခေါ်တွေနဲ့လှုပ်ရှားမှုတွေကိုလက်ဆင့်ကမ်းမျှဝေပေးတဲ့ပေးချင်တဲ့သဘောနဲ့စတင်ခဲ့တယ်ဆိုတော့ဒီစကားဝိုင်း၃ခုလုံးကအမအင်္ဂလိပ်လိုရောမြန်မာလိုရောလှုပ်ဆောင်နေရတယ်ဘယ်လိုပြောမလဲဒလေထုံးတဲ့ဆင်လာတွေကအယိုးဆွဲပြီးတော့အသားတင်ကြီးရဲ့စကလုံးတွေနဲ့နှိမ့်ချပြီးတော့ပြောဆိုလာရရှိတယ်ဒီ social taboo တွေကိုလေတကယ်တမ်းကြတော့ဒါမျိုးတွေကိုမသုံးဆွဲဖို့မလုပ်ဖို့ဆိုပြီးတော့ဒီလှုပ်ဆောင်ရတဲ့အပိုင်းမှာဟောဘယ်လောက်ထိပညာပေးမှုပိုင်းမှာပေါ့နော်ရုန်းကန်ရလဲရှင်အမလှုပ်နေတဲ့အလုပ်ကတကယ်တော့အမတို့အားလုံးဒီပတ်ဝန်းကျင်မှာရှိနေတဲ့လူတော်တော်များများကအရန်ကိုနေသားကြပြီးတော့ပုံမှန်အရာလို့ထင်နေတဲ့အရာဖြစ်တယ်ဒါကြောင့်မို့လို့အမပြောတဲ့စကားတိုင်းကဟိုအရန်ကိုထိရှလွယ်ပြီးတော့လူတွေအလွယ်တကူနဲ့ပယ်ချလို့ရတဲ့ဇာတ်တွေဖြစ်နေတယ်။ဥမာယာတီသွေးကိုညှက်ပတ်တဲ့အရာမဟုတ်ဘူးဆိုတာကအမအသိပေးနေတဲ့အချိန်မှာဟိုအမျိုးသားတချို့တွေကဘာပြောလဲဆိုတော့ယာတီသွေးရချီးနေတူနေပေါ့ချီးရပါတာသဘာဝဖြစ်နေပေမဲ့ချီးเจ้าဝင်တဲ့လူတွေသိအောင်ပြောစရာမလိုဘူးလို့တိုင်းတာတာမျိုးတို့ပြီးရင်ဒီလိုဒီကိုဝင်ဖြတ်ချတဲ့အခွင့်အရေးနဲ့ပတ်သက်ပြီးတော့ပြောဆိုတဲ့နေရာမှာလဲကိုဝင်ဖြတ်ချတယ်ဆိုတာကဒီလူတက်တက်တယ်ဆိုတဲ့စကားလုံးတစ်ခုအောက်မှာပဲဒီဟာရဲ့ပိုပြီးကျယ်ပြန့်တဲ့ခံစားချက်နဲ့နောက်ဆက်တွဲတွေကိုမဆွေးနွေးခြင်းမဲ့နဲ့ပယ်ချခြင်းနဲ့လူတွေနဲ့ကြုံတွေ့ရတယ်ပေါ့နော်အဲ့လိုကြုံတွေ့ရတဲ့အထဲမှာအခက်ခဲသောအရာကတော့မတင်တာလူတွေရဲ့အတွေးခေါ်ကိုပြောင်းလဲတဲ့နေရာမှာအခက်ခဲဆုံးပဲအမတို့ဥပဒေတွေဘလောက်ပဲပြောင်းလဲစီမင်းစည်းကမ်းတွေဘလောက်ပဲပြောင်းလဲလူတွေကပြောင်းလဲလာတာမရှိဘူးဆိုရင်အမတို့ရဲ့ပြောင်းလဲမှုကဘာမှအဖက်မတင်တဲ့ပြောင်းလဲမှုဖြစ်သွားမှာဒါကြောင့်မို့လို့အမရဲ့ဒီအလုပ်ရဲ့ကြီးမားတဲ့လှုပ်ဆောင်မှုကလူတွေရဲ့အတွေးခေါ်ကိုစိန်ခေါ်တဲ့အလုပ်လူတွေနဲ့ဒီလိုမျိုးဟိုခက်ခဲလွန်းတဲ့စိတ်တောင့်တတမဖြစ်လွန်းတဲ့ဇကားဝိုင်းတွေကိုပြောဆိုဖို့စတင်ဖို့အတွက်အမတွန်းအားပေးရတဲ့အလုပ်သူတို့ကိုမေးခွန်းထုတ်စေဖို့အတွက်ဟိုလမ်းကြောင်းဖောက်ပေးတဲ့အလုပ်ဆိုတော့ဒီဟာကိုပါဝင်လာဖို့ဆိုတာပထမဆုံးကသူတို့စိတ်မှာဒီဟာကိုနားထောင်ဖို့အတွက်စိတ်ပါဖို့အရေးအကြီးရဲ့အဲ့လိုမျိုးလုပ်တဲ့အခါမှာဒီအမျိုးသမီးတွေကိုနိုင်ကောက်ကိုပေါ့နော်အလိုတုံ့ပြန်မှုမျိုးတွေကိုအများဆုံးကြုံရလဲရှင်ပုံပုံမူပြီးတော့တင်ယူခြင်းနဲ့အမျိုးသမီးပြီးရင်ဒီဟာကိုပြဿနာလို့စပြီးမြင်လာတဲ့အမျိုးသမီးအမျိုးသားတွေလည်းရှိရပါတော့ဒါပေမဲ့တစ်ချိန်တည်းမှာပဲဒီအမျိုးသမီးချင်းချင်းမှာမြင်နေရတဲ့တုံ့ပြန်မှုတွေမှာတစ်ခုပေါ်မနည်းရပဲစိတ်ဝင်စားစရာကောင်းတာဒီအမကမြန်မာနိုင်ငံမှာရှိရပါတော့အမျိုးသမီးတွေကိုနှိမ်ထားတဲ့ဟိုဆိုရွစကားတွေကိုအမ Facebook မှာတင်လိုက်တယ်တင်လိုက်တဲ့အချိန်မှာအမျိုးသမီးတယောက်ကအဲ့ဒါကိုမိမပြက်အမိမဖြတ်ရင်ပြည်ပြက်တယ်ဆိုတဲ့စကားကိုသူကဒီဟာကအမျိုးသမီးတွေကိုနှိမ်ချတဲ့အရာမဟုတ်ဘူးဆိုပြီးတော့ဝင်ရောက်ပြီးတော့ဟိုဖြည့်ရှင်းမှုတွေကောက်ွယ်မှုတွေလုပ်ပေးနေဆိုဒီအချမရေးရဒန်းတူညီမျှမှုမရှိဘူးဆိုတဲ့စနစ်ကြီးကလေ
amaro totaw mya mya a chei ma a myo da ri ya be thu thong ne lo thin ni ja de kae den ja lo di ma mya ta de ma mya ta de ma ti ya de ka ba yi o ti saung de niya ma amaro main glee ri le shi ye yau cha le ri le shi ye so di ha go pye le phyo khwe po pye le po pye le kaung mon ne snit ji ho thu thong mu so amaro a myo da yo a myo thami yo ဒီအကိုပါဝင်ဖြည့်ရှင်းဖို့အရန်အရေးကြီးရယ်အမျိုးသမီးတွေပဲပါဝင်လို့မရဘူးအမျိုးသားတွေပဲပါဝင်လို့မရဘူးအမတို့အားလုံးကဒီအကိုပြဿနာလို့အရင်ဆုံးလက်ခံရမယ်ဆိုတော့အဲ့ဒါဒီပိုင်းပေါ့နော်ဒီ PPO စကားဝိုင်းလုပ်တဲ့အချိန်မှာလည်းအမတို့မြင်ရတဲ့ဟာတချို့ဆိုရင်အမျိုးသမီးတွေလာနားထောင်တဲ့အမျိုးသမီးတွေဟိုမိဘကပြောလို့လာနားထောင်တာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဒီရုံးကဟို boss ကပဲဖြစ်ဖြစ် ticket ပေးလို့တွားအောင်တွားရမယ်ဆိုတဲ့ဖိအားပေးလို့လာရတဲ့လူတွေဖြစ်ဖြစ်ရှိရပေါ့နော်အဲ့ဒီမှာဆိုရင်ပြပြစကားဝိုင်းနားထောင်နေရင်လည်းစိတ်မသက်မသာဖြစ်ပြီးတော့နားတွေပိတ်ပြီးတော့ရှက်နေတဲ့သူအုပ်စုတသက်ရှိရပေါ့နော်ဒီဟာရဲ့ဟိုတက်တေကဘာလဲဆိုဒီကဘာကိုတက်တေပြတာလဲဆိုဒီစကားဝိုင်းကအမတို့ဘလောက်ထိအောင်မှကတ်တက်ခံနေရတဲ့စကားဝိုင်းဖြစ်နေလဲဘလောက်ထိလိုအပ်နေတဲ့စကားဝိုင်းဖြစ်နေလဲဆိုတာကိုတက်တေပြလိုက်တယ်ဆိုအမတို့ကမျိုးသမီးခန္ဓာကိုယ်နဲ့ပတ်သက်လာပြီဆိုရင်အမြဲတမ်းအဆက်တရားအနေနဲ့ပဲဆက်လင်းပြီးတော့ကြည်ပြင်းလာတယ်မိန်းကလေးတွေကသူတို့ပြပြအကြောင်းလဲပြောလို့မရဘူးသူတို့ရင်သားအကြောင်းလဲပြောလို့မရဘူးသူတို့အဲ့လိုမျိုးကိုယ့်ရဲ့ခန္ဓာကိုယ်အကြောင်းကိုကိုကလွတ်လွတ်လပ်လပ်သိခွင့်နဲ့ဟိုဟာပေါ်ပြခွင့်မရှိတဲ့အချိန်မှာအမတို့ခန္ဓာကိုယ်ပေါ်မှာအကျန်းဖတ်မှုတွေဖြစ်လာပြီဆိုရင်လည်းအမတို့ကပြောဖို့အတွက်ဝင်လေးလာရင်ဘာကြောင့်လဲဆိုတော့အမတို့ကမြဲတဲ့အချက်တရားတွေနဲ့ပဲဖုံးပြီးနေတဲ့စနစ်ကြီးမှာရှင်သန်လာခဲ့လို့ပဲဆိုတော့ဒီဟာတွေလုပ်တဲ့အချိန်မှာအမျိုးသမီးတွေရဲ့ပြောမယ်ဆိုပြပြစကားဝိုင်းရောဒီကြီးရောစကားဝိုင်းရောဖက်မနစ်စကားဝိုင်းသုံးခုလုံးကအမျိုးသမီးတွေရဲ့ပတ်ဖို့ကူညီမှုကြောင့်စတင်ခဲ့တဲ့ဟာတွေဖြစ်တယ်သို့တော်ညာလေဒီလန်တလျှောက်မှာအမျိုးသမီးတွေရဲ့စန့်ကျင်မှုနဲ့အာမပေးမှုကိုလည်းအမကဒီဇိုင်းမမတ်ခံရတဲ့နေရာမှာပါတယ်အမတို့ကိုဟိုယဉ်ကျေးမှုကိုထိခိုက်အောင်လုပ်တဲ့လူယဉ်ကျေးမှုကိုပယ်ချတဲ့လူလူမျိုးရေးကိုဟိုအကောင်းမမြင်တဲ့လူဆိုတော့ဥပမာအမပြပြမယ်အမဒီအမတို့ community မှာရှိတဲ့ယာတီသွေးနဲ့ပတ်သက်တဲ့ရှေးရိုးဆွဲအမြင်တွေကိုပြောင်းလဲဖို့ကြိုးစားနေတဲ့လူဟုတ်တယ်ယာတီသွေးဆိုတာပုံမှန်အရာဖြစ်တဲ့အတွက်အမျိုးသမီးတွေကိုဖုံးထားဖို့မလိုဘူးဘာမှမထိပဲနဲ့မနေခိုင်းသင့်ဘူးဆိုတဲ့ဟို advocacy ကိုအမလုပ်တယ်ဒီလိုလုပ်တဲ့အချိန်မှာအမရဲ့ပတ်ဝန်းကျင်အမရဲ့လူမျိုးတွေကအမဒီကိုယ့်ရဲ့ယဉ်ကျေးမှုကိုတန်ဖိုးမထားတဲ့လူကိုယဉ်ကျေးမှုကိုပယ်ချခြင်းနဲ့လူဆိုပြီးတော့အမကိုဘေးဘယ်တဲ့အဆင့်ကိုလှုပ်လာတာတွေတွေ့မြင်ရရယ်ပေါ့နော်အာမနန္ဒာအနေနဲ့ပေါ့နော်ကိုဖီမင်းနစ်စ်တယောက်အနေနဲ့ဆိုရင်ပြုတ်ပြင်ခြင်းနဲ့ဥပဒေမျိုးဆိုတာမျိုးရှိတာဘယ်လိုဥပဒေတွေကိုပြုတ်ပြင်ခြင်းလဲဘာကြောင့်လဲဆိုတာလေးပြပြပေးပါရှင်အမဒီအဓိကဒီအကျန်းဖတ်မှုနဲ့ပတ်သက်ပြီးတော့ဒီအိမ်တွင်းရဲ့အကျန်းဖတ်မှုကို personal ကိစ္စလို့မြင်နေတဲ့လူတွေရဲ့အတွေးခေါ်အားလဲဥပဒေကြောင့်အများကြီးပါတယ်လို့အမထင်မိရဲ့အမတို့ဥပဒေမှာဒါဒီအကျန်းဖတ်မှုနဲ့ပတ်သက်လို့ထိထိရောက်ရောက်ဟိုကင်တွယ်မှုဖြည့်ရှင်းမှုနဲ့ဥပဒေတည်ဆောက်မှုဒါရှိမယ်ဆိုရင်အမတို့လူတွေကလည်းဒီဟာကို serious ယူပြီးတော့မလုပ်ရဘူးဆိုတာကိုနားလည်သိရှိခွင့်ရမယ်ပေါ့နော်ဆိုအမပြုပြင်ခြင်းနဲ့ဥပဒေတွေပြောရမယ်ဆိုရင်တော့အများကြီးပဲဒီ abortion နဲ့ပတ်သက်တဲ့ law ကိုလည်းမှပြောင်းလဲစေခြင်းနဲ့ဘာကြောင့်လဲဆိုတော့လူတယောက်ကကိုယ်ဝင်ဖျက်ချတယ်ဆိုတာကအဲ့ဒီကိုယ်ဝင်တည်ဆောက်တဲ့လူတယောက်ရဲ့ဆုံးဖြတ်ချက်ဖြစ်တဲ့နဲ့ဥပဒေကလာပြီးတော့ချမှတ်ပေးတယ်စီမင်းစည်းကမ်းမျိုးမဖြစ်တဲ့လို့အမထင်တယ်ပြီးဒီအိမ်တွင်းရဲ့အကြမ်းဖက်မှုမှာဆိုရင်လေအကြမ်းဖက်မှုဖြစ်ပြီးဆိုရနဲ့ဒီဟာကိုဟိုလွယ်လွယ်ကူကူနဲ့တိုင်ကြားလို့ရတယ်စနစ်ပြီးတော့တိုင်ကြားပြီးပြီဆိုရနဲ့လေ immediate action ပေါ့နော်ချက်ချင်းလှုပ်ဆောင်မှုတွေကိုဟိုဇက်တိုက်လှုပ်ပေးတဲ့စနစ်မျိုးတွေကိုအမတို့ထူထောင်ပေးနိုင်မယ်ဆိုရင်အမတို့ကဘာမှာရှိတဲ့ဒီမြန်မာနိုင်ငံမှာရှိတဲ့အိမ်တိုင်းအိမ်တိုင်းကဘလောက်ထိတော်မှလုံခြုံစိတ်ချပျော်ရွှင်စရာကောင်းတဲ့မိသားစုတွေဖြစ်နေမလဲဆိုတာကိုအမတွေးမိတယ်ပေါ့နော်